Video Energy နားတော်ဆင်မိဘပြည်သူအားလုံးမင်္ဂလာနံနက်ခင်းပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဧပြီလ10ရက်မနက်ခင်းမှာတင်ပြပေးမယ် Video Energy စီးရီးသတင်းများကိုကျွန်တော်မင်းယူမှဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းပုတ်အနေနဲ့ရတကတန်းယုံတဲ့ကဒုစစ်ခေါင်းဆောင်စိုးဝင်းရဲ့အစည်းအဝေးဒုတိယကြိမ်ထပ်မံတိုက်ခိုက်ခံခဲ့ရတဲ့သတင်းကိုတင်ပြပေးပါမယ်မွန်ပြည်နယ်မော်လမြိုင်မြို့အရှိတောင်တိုင်းစစ်ဌာနချုပ်ရတကတန်းယုံအတွင်ဒုစစ်ခေါင်းဆောင်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းနဲ့အစည်းအဝေးပြုလုပ်နေချိန်ကာမီကာဇက်ဒရုန်းများဖြင့်ထပ်မံတိုက်ခိုက်ခံခဲ့ရပါတယ်။ဧပြီလ9ရက်နေ့လယ်တနာရီခွဲခန့်မှာရှာထူးဝော်နည်းပညာတပ်ခွဲ Alphabet Drone Force တပ်ခွဲကကာမီကာဇက် Fixed Wing Drone 5စီးဖြင့်အစည်းအဝေးပြုလုပ်ရာနေရာနှင့်ရဟတ်ယာဉ်နှစင်းရပ်ထားတဲ့ကွင်းနေရာတို့ကိုထပ်မံတိုက်ခိုက်ခဲ့တာပါ။တောင်ပိုင်းစစ်မျက်နှာမှာထိတာနေတာကြောင့်ဖိအားပေးနိုင်ရန်ဒုချုပ်စိုးဝင်းကိုယ်တိုင်ဦးဆောင်ပြီးရတကတန်းယုံမှာအစည်းအဝေးပြုလုပ်နေတာဖြစ်ပြီးအရှိတရဲ့ April 8ရက်နေ့ကလည်း drone နှစ်စီးဖြင့်တိုက်ခိုက်ခံခဲ့ရတာကြောင့်အဆိုပါအစည်းအဝေးပြတ်ခဲ့ရပါတယ်။အဆိုပါ drone တိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုများကိုအသေးစိတ်မသိရသေးပေမဲ့အရှိတောင်တိုင်းစစ်ဌာနချုပ်ရှေ့လန်းကိုပိတ်ထားပြီးစစ်ကားများမော်လမြိုင်လေယာဉ်ကွင်းဘက်ကိုထွက်သွားကြောင်းဒေသခံများကပြောပြပါတယ်။ထို့ပြင်တိုင်းစစ်ဌာနချုပ်ကလက်နက်ကြီးများဖြင့်တနေကုန်ပစ်ခတ်နေပြီးကင်းတော့လေယာဉ်များလည်းမင်းညားကပြန်တန်းခဲ့ကလုံခြုံရေးများလည်းတင်းကျပ်ထားတယ်လို့ဒေသခံကဆက်ပြောပါတယ်။ပြီးခဲ့တဲ့ April 6ရက်နေ့ကလည်းစစ်ကောင်စီရဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဖြစ်တဲ့ဗိုလ်ချုပ်ကြီးမြထုံးဦးအပါအဝင်မွန်ပြည်နယ်ဝန်ကြီးချုပ်နဲ့ရတခတိုင်းမှုတို့အဖွဲ့မှုတို့မျိုးရှိလေစိတ်စီမံကိန်းရှိရာကိုလာရောက်စဉ်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပါသေးတယ်။ဒုတိယသတင်းပုတ်အနေနဲ့လက်နက်ချဖို့ညှိနှိုင်းမရတာကြောင့်မြရီမျိုးဆောင်တပ်ခလာရ209ကို KNLA နဲ့ပူးပေါင်းတပ်များစတင်တိုက်ခိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ကရင်ပြည်နယ်မြရီမျိုးဆောင်တပ်စစ်ကောင်စီရဲ့ခြေမြန်တရင်ခလာရ209ကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ပူးပေါင်းတပ်ဖွဲ့များကဧပြီလ9ရက်နေ့နေ့လယ်ပိုင်းမှာစတင်ထိုးစစ်ဆင်တိုက်ခိုက်နေပြီလို့သိရပါတယ်။ဧပြီလ10ရက်နေ့ထိလက်နက်ချဖို့ညှိနှိုင်းနေတဲ့အဆိုပါတပ်ရင်းကိုစစ်ကောင်စီကလေရင်နဲ့ပြန်ခေါ်ပေးမယ်ဆိုတာကြောင့်လက်နက်မချဘဲစောင့်နေတာဖြစ်နိုင်ပြီးဒီနေ့ဧပြီလ9ရက်နေ့နေ့လယ်12နာရီဝန်းကျင်ခန့်မှာ KNLA ပူးပေါင်းတပ်များနဲ့တိုက်ပွဲစတင်ဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေသခံတို့ကပြောပါတယ်အဆိုပါခလာရ209တရင်ဟာ KNLA ပူးပေါင်းတပ်များကစစ်ကောင်စီရဲ့ခမရ355ခမရ356နဲ့ခမရ359တရင်များနဲ့တင်ငန်းညီနောင်ဗျူဟာကုန်းတို့ကိုတိုက်ခိုက်သိမ်းပိုက်စဉ်ကလက်နက်ကြီးများဖြင့်တောက်လျှောက်ပစ်ကူပေးခဲ့တဲ့တရင်ဖြစ်ပါတယ်လက်ရှိတိုက်ပွဲအတွင်းစစ်ကောင်စီကလည်းလေကြောင်းကနေဘုံကျဲကခုခံတိုက်ခိုက်နေပြီးခမရ205တရင်အနည်းကစိမ့်လက်မြန်ကာဝင်းနာမှာဘုံတံကြောင်မီးလောင်ကျွမ်းနေတယ်လို့သိရပါတယ် KNLA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့များဟာပြီးခဲ့တဲ့ April 9ရက်နေ့ကမြရီမြို့နယ်ရှိတင်ငန်းညီနောင်ဗျူဟာစခန်းနဲ့ခမရ359တို့ကိုသိမ်းယူနိုင်ခဲ့ပြီးခမရ359တပ်ရင်းမှအရာရှိ69ဦးအပါအဝင်စစ်ကောင်စီတပ်သား619ဦးလက်နက်ချအညံ့ခံခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ် April 10ရက်နေ့ကလည်းမြရီမြို့အတွင်းပိတ်မိနေတဲ့စစ်ဘက်ဆိုင်ရာထိပ်ပိုင်းအရာရှိများနဲ့ဝန်ထမ်းများကိုပြန်လည်ခေါ်ယူဖို့ဟုဆိုကမြရီမြို့တပတ်ကန်းကထိုင်းနယ်စပ်မြို့မဲဆောက်ကိုရောက်ရှိလာတဲ့စစ်ကောင်စီရဲ့ MNA လေယာဉ်ဟာဗန်တွင်းရှိငွေကြေးများနဲ့အရာရှိအချို့ကိုသာခေါ်ဆောင်သွားခဲ့ပြီးထပ်မံလာရောက်ဖို့ညှိနှိုင်းမှုပြက်ပြားသွားခဲ့တယ်လို့သိရပါတယ်။ဆလဘီရေးတဝဲအမှတ်၈ပြည်တော်စုလမ်းမကိုဒေါနာစစ်ကြောင်းနဲ့မဟာမိတ်တပ်ဖွဲ့များကဆက်လက်ထိန်းချုပ်စိုးမိုးထားတဲ့သတင်းကိုတင်ပြပေးပါမယ်။ရေးတဝဲအမှတ်၈ပြည်တော်စုလမ်းမကိုဒေါနာစစ်ကြောင်းနဲ့မဟာမိတ်တပ်ဖွဲ့များကဆက်လက်ထိန်းချုပ်ဆိုးမှုထားတယ်လို့သတင်းရရှိပါတယ်။မွန်ပြည်နယ်ရေးမြို့တောင်ပိုင်းမှတရင်းသာရီတိုင်းတရချောင်းမြို့နယ်အထိအမှတ်၈ပြည်တော်စုလမ်းမိုင်းကိုပြည်သူ့ကာကွယ်တပ်မတော်ဒေါနာစစ်ကြောင်းမွန်ပြည်တော်လှန်ရေးတပ် MSRF မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တရင်1ကမ္ဘောက်ဒေသပြည်သူ့ကာကွယ်ရေးအဖွဲ့ KBFDF ဒေါနာတက်ခွဲ4ဒဝဲကာကွယ်ရေးအဖွဲ့ DDT ဒေါနာတက်ခွဲ9ဝေဟင်ဒေါနာတက်ခွဲ6ဒဝဲခရိုင်တရင်1 T1 ရေးသိမ်းငှက်ရေး Defense Force YDF ရေးပျောက်ကြားတပ် YGF ဒေါနာတက်ခွဲ3ရေး Air Force YAF Soar Dragon Drone Force 2 Drone တပ်ဖွဲ့စသည့်မဟာမိတ်ပူးပေါင်းတပ်များကယနေ့ချိန်ထိထိန်းချုပ်ဆူမှုထားတယ်လို့ဖော်ပြပါဗျာ။အမှတ်၈ပြည်တော်စုလမ်းမိုင်းအားဒေါနာစစ်ကြောင်းနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တို့မှခီးသွွားပြည်သူများ၏လုံခြုံရေးအတွက်နေ့စဉ်တွေ့ဆုံစစ်ဆေးလျက်ရှိပြီးအမှတ်၈ပြည်တော်စုလမ်းမိုင်းကိုမတ်လ19ရက်နေ့မှစ၍တော်လှန်ရေးမဟာမိတ်ပူးပေါင်းဖွဲ့များကယနေ့ထိဆက်လက်ဆူမှုရယူထားဆဲဖြစ်ပါတယ်။မတ်လ29ရက်နေ့တွင်တော်လှန်ရေးမဟာမိတ်ပူးပေါင်းဖွဲ့များမှဝန်ပြည်နယ်နှင့်နှင်းသာရီတိုင်းအဆက်ရှိမလွဲတောင်ကိစခန်းကို SFZ လေယာဉ်ဖြင့်ဘုံဒီနှလုံးကျဲကတိုက်ခိုက်ခဲ့ပြီးထိတွေ့တိုက်ပွဲဖြစ်ပွားမှုရှိပဲရန်သူစစ်ကောင်စီဘက်မှ KAW Jet Fighter လေယာဉ်2စီးနှင့် Helicopter 2စီးစုစုပေါင်း3စီးအသုံးပြု၍ဘုံဒီ40ခန့်ကျဲကတိုက်ခိုက်ခဲ့ပါတယ်။ဆလဘီ
မင်္ဂလာတို့မြို့နယ်အမှတ်323ထောက်ပို့တပ်စခန်းအားမြောက်ကလာဘပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနှင့်NOKA UG တို့ပူးပေါင်းဖောက်ခွဲတိုက်ခိုက်ခဲ့တဲ့တဲ့ကိုတင်ပြပေးပါမယ်။ရန်ကုန်တိုင်းမင်္ဂလာတို့မြို့နယ်အမှတ်323ထောက်ပို့တပ်စခန်းအား ဣဗရာကိုရဲ့ညအချိန်9:50မှာတွင်မြောက်ကလာဘပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနှင့် NOKA UG တို့ပူးပေါင်းဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။စကားစအထိခိုက်ရှိနိုင်ပြီးတော်လိုင်းရဲပေါ်များဘေးကင်းစွာပြန်လည်ရောက်ရှိတယ်လို့သိရပါတယ်။ဆက်လက်ပြီးနမ်နင်ချောင်းတွင်ငါးမိုင်းသွားခွဲသည့်မြို့သားလူလက်ပေါ်တွင်မိုင်းပောက်ကွဲပြီးပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်။တည်ဆုံသူမှာဦးအိုက်မင
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
Sick on the dead, like I can be. Now they song don't die a yard at the ring of Dimbia Bibame. Then I die, long long muniga. Lavaca yoma does sweat hard. Sick on the dead way go, dolae, puon tap miaga. When you're like I care, set down now they song be don't die a yashi get a loo. Long long paka papa. Ibella goya nima topian tavare. Ibella she and in nila sana nai kanga. Long long muboga, lavaca yoma. ဘန်ကာမြားဖြင့်ခိုင်မာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုအနီးကပ်ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။မင်းလေးစက်ခန့်ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းဘန်ကာထဲမှာရှိတဲ့စစ်သား၁၀ယောက်မှ၅ယောက်သေဆုံးသွားတာကိုမျက်မြင်တီးပြုတ်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကစစ်ကူရောက်လာတာမျိုးမရှိဘူးလို့နောက်လုံပကဖတာဝန်ရှိသူတို့ကပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက
န်နဲ့ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုလောင်းလုံပကဖရဲ့လက်ပြတပ်စုကင်းမီကောက်ပျောက်ကြားတပ်စုနဲ့ဒူဝန်ဂျေတပ်ဖွဲ့ Modern Bank Student Revolutionary Force တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။နောက်ဆုံးသတင်းပုတ်အနေဖြင့်ရေဦးရဲစခန်းနဲ့စစ်ကောင်စီနဲ့ပြိုဆိုထီးများတောက်စားမှုရနေတဲ့နေရာများကို Fix Wing Drone များဖြင့်တိုက်ခိုက်ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းရွှေဘိုခရိုင်ရေဦးမြို့နယ်ကရေဦးမြို့မှာရဲစခန်းနဲ့စစ်ကောင်စီတပ်သားများပြိုဆိုထီးများတောက်စားမှုရနေတဲ့နေရာများကို Fix Wing Drone များဖြင့်တိုက်ခိုက်ခဲ့ကြောင်းရွှေဘိုခရိုင်အမှတ်14တပ်ရင်းရေဦး PDF ကသတင်းထုတ်ပြန်ပါတယ်။ဧပြီလ9ရက်နေ့မနက် 8:55 မိနစ်ကရေဦးမြို့မှာရဲစခန်းအတွင်းမှာရဲတပ်သားချစ်မင်းကိုနဲ့နမ်စီရီယန်တူဖြစ်သူမက်စပယ်ဦးရဲ့မင်္ဂလာဆောင်ကျင်းပနေချိန် Fix Wing Drone နှစ်စီးဖြင့်ဘုံဒီသုံးလုံးချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်ရဲစခန်းအတွင်းထိခိုက်ပျက်စီးမှုများနဲ့တေဆုံးဒဏ်ရာရမှုများကိုစုံစမ်းဆဲဖြစ်နေတယ်လို့သိရပါတယ်။ထို့အပြင်မနက် 9:45 မိနစ်ခန့်မှာလည်းရေဦးမြို့အောင်မင်္ဂလာရက်ကွက်မူချင်းအစင်းမှာမူရဲတောက်စားပြီးကြက်တိုက်နေတဲ့စစ်ကောင်စီတပ်သားများနဲ့ပြူစောထီးများကို Fix Wing Drone နှစ်စီးဖြင့်ဘုံဒီနှလုံးကျဲချတိုက်ခိုက်ခဲ့တယ်လို့ရူ PDF ကပြောပါတယ်အဆိုပါတိုက်ခိုက်မှုအတွင်းမှာကြက်ဝိုင်းထဲမှာရှိနေတဲ့စစ်ကောင်စီတပ်သား3ဦးဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့သိရပါတယ်တိုက်ခိုက်မှုအပြီးမှာစစ်ကောင်စီတပ်သားများကလက်နက်ငယ်များဖြင့်ပတ်ဝန်းကျင်ကိုရန်တမ်းပစ်ခတ်ထားပြီးလုဆောင်ခဲ့ပေမဲ့ပြည်သူ့ကာကွယ်ရေးဘော်များအထိကိမ့်ရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်အခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကို Radio NUG သတင်းတော့မင်းတီဟန်နဲ့မင်းစစ်သွေးတို့မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ